on the other. Not to go to you. They are to do a long shoot. กระชิบิเนี่ยเตียยกว่าน้องว่าเตียมยาตาบุมชีบุเดี๋ยวนี้ลูทุกูเกทุกูลูกูเย่ลูกสองเนี่ยลูกูซีวิรัสต์แฟนดาเนี่ยกูอะคุณลูกพันสีทองชาเนี่ยหารอเอ็มดามาพินทันเนี่ยมันลูลาอัดเนี่ยดีอาร์เนี่ยเดี๋ยวเราที่พินทันเนี่ยพินทันชาเราสุดแล้วก็จุดนู้นดีกระชิบิเนี่ยเตียยกว่าเนี่ยน้องว่าชกชาเนี่ยเนี่ยกันไปเนี่ยเนี่ยลูกสองชิ้นเนี่ยเราหนามันเลยจุดนู้นดีอัมมันเดียมพอทุกข์ว่าด้วยอะคุณที่มาพันสีขันยาเนี่ยโดนด
တို့စီမှာလုံးဝအပြစ်မရှိဘူးဆိုတော့ကကျွန်တော်တို့စန္ဒဘောထုတ်ချင်းဖြစ်တယ်လွတ်လပ်ပြီးတရားမျှတတော့တရားစီရင်ရေးမှတိုင်ဖြစ်တဲ့နေတာ separation of power ဆိုတဲ့ဟာတော့တရားစီရင်ရေးမှတရားစီရင်ရေးတို့ရဲ့အာဏာတတ်တတ်ရှိတဲ့နေဥပဒေပြုရဥပဒေပြုရဘုတ်ချုပ်ရေးဘုတ်ချုပ်ရေးတို့ရဲ့တရားစီရင်ရေးမှတိုင်အားလုံးတို့ရဲ့တိချအာဏာရှိတဲ့နေတာအားလုံးကတပ်မတော်ကိုထိလို့လုံးဝကိုမပြဘူးဆိုတဲ့ဟာတပ်မတော်ဘလောက်မှကိုတိခါရှိတဲ့တပ်မတော်လည်းပေါ့ဗျာတပ်မတော်ရဲ့အတ္တရဲ့ပြည့်စုံမှုဆိုတဲ့ဟာတပ်မတော်ပြောကြတာမလုံလားအပြမလုံတင်တဲ့တာတရားစီရင်ရေးကိုတဖက်မှာပဲအမိဒီဟဲပြုံးမှာတို့တို့ကိုသူ့ရင်ကသူ့ကကာပါလို့တဲ့ခါဒီလူလူတို့အတိုင်းတရားစီရင်ဖို့မဟုတ်တော့ဘူးဆိုတဲ့ခါသာမြန်မာနိုင်ငံမှာဒီလူလူတို့ကိုအခုလို activist ကလွတ်လပ်စွာတက်ကြွစွာမြန်မာနိုင်ငံပြည်ချင်းပြောင်းလဲဖို့ကိုပေါင်းတဲ့လူတွေအတွက်အကာအကွယ်ပေးတဲ့တရားစီရင်ထုံးတရားဥပဒေဆိုတာမရှိတော့ဘူးဆိုတဲ့ခါပေါ်လို့ထင်ရှားနေတာပေါ့တော့ဒါကြောင့်မို့တရားစီရင်မှန်တန်ကိုလုံးဝ justice ဖြစ်အောင်တရားမျှတမှုအောင်အရင်ပြုပြင်ပြောင်းလဲမှာဒါပြည်သူအားလုံးရဲ့တာဝန်နိုင်ငံတော်ဆွေးရရဲ့တာဝန်ဖြစ်တယ်ဆိုတာကိုကြားလို့ရပါတော့နော်ဘုရားဘုရားဒီနေ့ကျွန်တော်တို့ဒီနေရာမှာလာပြီးလက်နေတာဟာအစိုးရကိုစန့်ကျင်တာမဟုတ်ပါဘူးအမှန်တရားကိုလိုချင်တဲ့အတွက်ကြောင့်မဟုတ်လို့အမှန်တရားဘက်ကနေရပ်တည်ပြီးမှကျွန်တော်တို့စန္ဒပေါ်ထုတ်ခြင်းဖြစ်ပါတယ်ဒီနေ့ကျွန်တော်မြန်မာပြည်မှာဥပဒေစိုးမိုးရေးဆိုတာကျွန်တော်တို့ရှာလို့မရပါဘူးလူကိုမြင်ရင်လူကိုခင်ရင်မူကိုမြင်တယ်လူကိုမုန်းရင်မူကိုတုံးတယ်ဆိုတဲ့စကားအမြန်မာစကားဖြစ်ပါတယ်ဒီကိစ္စဟာအမှန်ဆိုရင်ဒီလူငယ်ကောင်းဆောင်၃ယောက်ရဲ့အဖြစ်ပြက်ဟာထောင်ချောက်လာတဲ့ဒံဝင်၅သိန်းဆုံးချက်ချက်ချเสียအကြောင်းလည်းမရှိပါဘူး။ဒါမဲ့ဒီလိုလုပ်တဲ့ချင်းဟာတရားဥပဒေဟာဘယ်လိုကိုင်ထားတယ်။တရားဥပဒေဟာဘယ်လိုလက်ထက်မှာရှိတယ်ဆိုတာကိုပြသနေခြင်းဖြစ်ပါလေ။ကျွန်တော်တို့လူတိုင်းကိုချစ်ခင်ပါတယ်၊လူတိုင်းကိုမေတ္တာထားနိုင်ပါတယ်။ဒါမဲ့မတရားတဲ့အရာကိုကျွန်တော်တို့မုန်းပါတယ်။မတရားတဲ့ဘက်မှာကျွန်တော်ရပ်လို့မရပါဘူး။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ဒီကချင်ဒီနယ်မှာရှိနေတဲ့မြစ်ကမ်းမြို့အနားမှာရှိနေတဲ့ YouTube များဟာမတရားသဖြင့်စီရင်ထားတဲ့ထောင်ချောက်ဒီတံဝေတတ်ခံရတဲ့ဒီလူငယ်၃ယောက်အတွက်ဒီနေ့ကျွန်တော်တို့အမှန်တရားဘက်ကနေရပ်တည်ပြီးမှဒီနေ့ကျွန်တော်စန္ဒပေါ်ထုတ်ခြင်းဖြစ်ပါတယ်